care if I like to do it. Oh. No, yeah, when I, some man, the well there. Oh. I do it there, Sushi has a new one. Oh. They got me, they got me, well, you know, told me, I'm a man, I'm a man, I'm a low, low, and I can't see that. Well, through the way, she, I see that, but through the way, mother, the one, mama, the father, I'm a man. No, I'm a man, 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 I'm a man. I don't know. I don't know. แต่ผมเนี่ยอาชีวะอาชีวะอาชีวะเนาะอาชีวะเราอาชีวะเราอาชีวะเราเนี่ยอย่างเดียวอยู่ป่ะทุกฤดูก็ต้องตัดสินไปทีนี้ทีนี้ทีนี้ก็ต้องตัดสินไปแล้วจ้ะเข้าใจป่ะแต่ทุกฤดูทุกฤดูอาชีวะอาจจะอยู่ทุกคนทุกเลยครับไอ้เสียเปรียบเปรียบคือว่าเราเสียครับพี่พอเราจะได้รายจ่ายเนี่ยสิทธิ์ในเมสิกมาไปมา เออออเรนจ์นี่มันชี้เนี่ยมาก็ไม่เสียไปนะครับจ้ะกูดีแน่มาเลยไม่เสียหรอกเพราะเอฟเนี่ยติดตาแล้วออเรนจ์นี่อ่ะชี้ได้เพราะฉะนั้นที่ไฟสาเกียร์ที่เป็นตลาดคนมันซื้อลงไปก็ใส่ไปหมดใส่ไปก็ไม่รู้เลยก็คือว่าทั้งหมดเนี่ยจะได้ประมาณนี้ไม่ใช่มันจะอย่างโหดเลยก็มาเลยครับจ้ะมาที่ตลาดเลยอันไหนก็ว่าจะเอาของแค่ ไอ้เด็กท่านจีก็ไอ้เด็กเนี่ยเชื่อดีเราเวลาทำอะไรรู้ไปดูตามมันดูเนี่ยดูตามมันดูท่าทางเรียบร้อยแล้วตัดสินไปตรงนี้ก็ได้ไอ้ยังเรียนรู้มาไอ้เด็กท่านจีว่าอยู่ที่ตรงนั้นไอ้ท่าทางเนี่ยชีวิตชีวิตคนที่จะได้ก็ท่าทางเนี่ยอาจจะมีเชื่อมั่นไม่ใช่หรอกอาจจะเราทำอยู่ยืนได้ยืนได้ทั้งคนเลยทำอะไรทั้งคนเลยที่ให้เราเสียเงินทำอะไรมาไอ้ชาติอาชีพ ทำเรื่องออฟฟิศอย่างไรไอ้ชาฉันก็ได้ทำเรื่องไอ้ชาไม่ใช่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 
တော့လို့ရှိရင်လူလူချက်လက်တွေပြည့်နေတဲ့ပုံစံမျိုးပဲအဲဒါကြောင့်ရှေ့အောင်လို့ပြောပါမယ်။အဲ့မတူတဲ့ဒီလိုတွေကတော့ပထမကတပိတာမျိုးလိုက်တယ်။သူကစားတယ်လို့ကြံချပြလိုက်တာ။အဲ့လိုတွေကပုံပြီးရရှိတယ်။အခုတော့လောက်ပါရှိတယ်။သူတို့တိုင်းကတော့ပါလို့လေ။ပထမကစားတယ်ကတော့ဒီပြီးသွားတယ်ဒီကစားတယ်လို့ဆိုတယ်ဒီလိုတော့အဲ့လိုတော့လည်းရလာတာပဲမဟုတ်လားကိုပေးရတယ် group ကိုပေးဖြစ်လာ group ဖြစ်လာ group ကလည်းတော့ cooperation ဖြစ်လာအရင်ကြီးွားရတော့တတိယမများတော့ဒီ group ကဒီနေရာလူဝါရရတော့ဒီနေရာကတော့တိုက်ခိုက်ခံရတယ်ရင်ကြီးွားရတယ်ဘာဖြစ်သွားလဲအတော့သွားတယ်ဘာလို့ဇုံးလေးလို့ဖြစ်သွားလဲဆော့ထန်တာလေဘယ်လိုကနေပေါ့ဆက်တော်လိုက်နေချာတက်ကရှိတော့ဒီဆက်တော်လိုက်ပဲဆိုတော့ဒီဆက်တော်လိုက်တော့ဆက်တော်လိုက်ပေါ်လာရေးရှိလို့အရင်ကတော့စိုင်းကြီးတွေဇုံးကြီးတွေတော့ဆက်တော်ကိုလို့ပြေးရောက်နေတာဆိုတော့အဲ့လိုအရင်ပြန်သွားပြီးတော့အတင်းဒီဆက်တော်လိုက်ဆက်တော်လိုက်ပေါ်လာရေးရှိတော့
generalization တဲ့ပါတယ်ဒီပေါ်မှာဟုတ်သူ့ဘိုင်းကတော်ရရလို့မရှိဘူးဟုတ်တယ်ရေးပြီသူစတော့ကွန်ပျူတာရှိတာအခုတော့ဘုလို့တော့ပြည်တယ်ပြည်ရရတယ်မမြင်အောင်လုပ်တယ်လုပ်ခဲ့တယ်မှရှိတယ်အဲ့ဝင်တဲ့နေရာကိုသတိပြန်ချင်ကြတယ်။တရားမရဘူး။ဒီကျုပ်ကမှလာခဲ့တော့ဒီဆောက်လေဆောက်တော့ဒီဆရာရတော့မချင်းနေတာ Right,
င်းရင်းမှာဒီလိုဆိုတော့ Nero ဘာလို့ကွာမိန်းကောင်းပြီးပြန်ဖြစ်တယ်။ Nero ဘာကြောင့်တော့ဘာလို့လဲဆိုတော့ဘာကြဲ့ပြည်အမိသားရပြုတ်ပြီးမှပြင်းပြီးတော့ဖဲ့တယ်သူသားတွေပေါ်တော့ချုပ်အဲယူရိုပါဟိုသူကပြီးပေါ်လာပြီးပေါ်လာတယ်ဆိုတော့အဲဒီနေ့ကျတော့ right အသိအောင်မင်းညညကတော့ရမ်းလို့ဖြစ်သွားဒီကဲတော့ဖဲ့ပြီးကတည်းကတော့ပြောတာ marketing ပါလို့ဒီ customer ရဲ့ need တွေကိုလိုက်ပြီးတော့ဖြည့်တာ။ marketing position လည်းဖြည့်တာ expert တွေပေါ့။လူတွေ expert တွေဘယ်တော့ပို့ဖြည့်နိုင်လဲ။အဲ့ဒါဖြည့်တယ်ပြီးပို့တဲ့ပြီးအဲ့ဒီကမလုပ်ရဘူး။ပြုတ်ပြီးပုံတွေ။အဲ့ဒါ။ဒီတော့မှဆက်ရတာဖွဲ့တာ။ပစ္စည်းတွေလည်းအတူတူပဲ။ကိစ္စလည်းအတူတူ။ဒါပေမဲ့ဒီဘက်ကပါလို့ပို့ပြီးတော့မှရှိ။အဲ့ဒါ။ပစ္စည်းတွေလည်းအတူတူပဲ။ပြည့်နေတဲ့ဒီလိုဒါပေမဲ့ဒီဘက်ကပါလို့ရှိဒီဘက်ကပါလို့ဒီအုပ်ချက်ပြန်ဆက်ပြီးရတယ်ပါအောက်ဝင်အဲ့ဒီကဆရာအားဇာတ်လို့ဒီကနေ break မှာပေါ့ကျွန်တော်ဒီဘက်ဘင်းရဲ့ issue တွေကိုသိပါတော့အဲ့ဒီကိုကျွန်တော်လည်းဒီမှာဒီ regional development တွေအတွက်ပြန်ကြရပေါ့လားဟုတ်ပါဘူးအပန်းကဘာနဲ့တခါမျိုးသွားလို့ business ဆောင်ပေါ့ community ကဖြစ်ကူမှာဆိုတော့အမကျွန်တော်တို့ကွန်ပျူတာကျွန်တော်တို့ MC ကဟုတ်ပါဘူး။ဒီကမျိုးနယ်တွေမှာကွန်ပျူတာတင်နေကြတယ်။ဟုတ်ဟုတ်။ကွန်ပျူတာတင်နေပြန်ရတာနိုင်ပေါ့။အခုဘလို့ဆိုရင် credit တော့ဖြစ်တာ။ဘလို့မှာ brand ကလည်းအခုလည်းတင်နေတယ်။ဘလို့တန်တာ။ဘလို့ဖြစ်နေပါလား။ဒါကတိုင်းနေတာမျိုးလို့။အဲ့ဒါသွက်မေးရတယ်ဆိုသူ problem solution ဘယ်လိုလုပ်လို့ရမှာပေါ့။ဒါပေမဲ့အဲ့ဒါပြဿနာတော့ရှိတယ်ဆိုတော့ခဏ brand ကလည်းကြံနေနေလားတင်တန်းနေပါလားဒါပေမဲ့ထွက်လာတဲ့တင်တန်းသားတွေရဲ့အရေးကြီးရရှိဘူးဒါဆိုအလကားတင်ပြရဆိုတော့လာတဲ့ trainer လည်းအလကားတင်ပြတဲ့ trainer ကိုရတယ်ကျွန်တော်ကတကယ်ငွေထုတ်ကြည့်တယ်ဟုတ်ဟုတ်သက်သက်ရှိတယ်အဲ့မှာဘာဖြစ်လဲဆိုအလကားငုံနေတဲ့သက်သက်မျိုးရဲ့ဟို pride ကအရင်ကညီမျိုးစီတဲ့တင်တန်းသားတွေငွေထုတ်ကြည့်တယ်business လည်းဖြစ်တယ် education service ဖြစ်ပါတယ်ဖြစ်တာအဲ့ဒါလည်းအဲ့ဒါလို့ဟုတ်ပြီလို့ပဲဆိုတော့ဟော social marketing ပေါ့ဖြစ်ဒီလေးရစီရယ်ပြောပါ pricing ကတော့ထုတ်ဖို့ပြဆိုတာဒါကထုတ်လို့ဒီဈေးကတော့ချိန်သွားသူထုတ်လို့တဲ့ formula လေးရတယ်ဒီလိုထုတ်တော့ထုတ်လို့ပါပါတယ်ဒီလိုကိုလည်းရှာတတိထုတ်တော့ဒီကဘူးပါပြီ progression ဘူးပါပြီပြပါထုတ်ပြီးတော့ပါဒီလိုကိုလည်းရှာသိရတာကြောင့်အစီအထုတ်လို့လည်းမပြီးဘူး။ဇောင်းကိုလည်းဒီပြည့်တော့အတင်းသွင်းရအောင်။ဇောင်းကိုဇောင်းပြန်ကြောင်းလည်းဒီနောက်ပတ်စားရတယ်။အစီအထုတ်တွေကကုလားစားတယ်။မကလေးခေကြတယ်ဆိုတော့ကုညာဝင်လည်းသူလည်းရောင်းလည်းရောင်းအောင်ပဲ။သူတို့လည်းတော့အချင်းနဲ့သွားတယ်။ကတ်တမားရဲ့တင်တဲ့တင်တဲ့ကိုပဲ fashion ဒီကတော့။နောက်ခုတော့ကတ်တမားရဲ့ expedition လိုက်ကြည့်ရအောင်။ expedition ရဲ့ passage ကိုမြင်အောင်လိုက်ကြည့်ရအောင်။တင်တော့လိုက်လို့ပြီလား။ marketing ကလည်းလို့တော့တို့တာပြည့်ဆူရှယ်မာကတ်တင်းတော့ဒီဆူရှယ်မာကတ်ဆူရှယ်ကွန်ပတီနက်ဝဲလို့ပြောအပ်တူထောက်တာဥပမာဆူရှယ်မီဒီယာမာကတ်တင်းနဲ့ထရက်ဒီရှင်နယ်မာကတ်တင်းတို့အစီအစဉ်ထိုင်တဲ့မာကတ်တင်းဆိုတော့တော့မာကတ်တင်းရောမာကတ်တင်းလို့ပြောဆူရှယ်မီဒီယာမာကတ်တင်းဆူရှယ်ကွန်ပတီနက်ဒီဝက်ဘ်ပေ့ချ်တက်နိုလော်ဂျီကတော့ဘလန်လုပ်ပါတယ်ဟုတ်ကဲ့ခုနပြောပါတယ်ဒါတော့ဆူရှယ်ကွန်ပတီနက်ကိုသူကစမိုးလိုက်ပြီးတော့ပြီးတော့သူကဒီသူသင်နေတဲ့ဟာတွေပါလို့တာလို့ပြောတာဆူရှယ်မာကတ်တင်းလို့ဆူရှယ်နဲ့ဆိုရဲဒီဘက်ကိုပတ်သက်တာ။ဆက်ပါတော့ဒီရောက်ကိုပါဟို free ပေါ်တော့ပါဆက်ပါတော့သူ Facebook တော့ပြတာလေ။အ knowledge တွေပေးမယ်။ကဲတမိုးရှိတဲ့ information တွေပေးမယ် free ဒီပညာတွေပေးမယ်။ post တွေပေးမယ်။အဲတော့ follow up ဆက်ကြတော့ဆက်ပြီးတော့ share လုပ်ကြ like တွေပေးတယ် share လုပ်တယ်။အဲ့ဒီ like share လုပ်ရတော့ network တွေဖြစ်လာ။အဲ့ဒီ network ပေါ်မှာဆက်တက်ကြည့်သွားတယ်။ဘယ်လိုရဘယ်လိုပေါ်မှာရှိတယ်။ဘာတွေဆက်ကြတယ်။အဲ့တော့ keep it in comment တွေကလည်းဆုံးမလေးပဲဒီနေ့ဝင်လာကြည့်တော့ဘယ်လိုရလို့လဲမိကမလို့ပြတာဒီပေးတဲ့လူတွေကတရားသူတွေလေဘာလို့လုပ်ကြတယ်ဆိုတာကျွန်တော်ကြည့်လို့ရအဲ့တော့ဒီလူတွေသဘာဝသားတော့ပြလိုက်တယ်အဲ့ဒါပေါ်တော့ဆက်ပြသွားမှာနောက်နေ့ information တွေကြတော့စီးပွားရေးပါလားဘယ်တော့ဘာဆုံးလိုက်တာဖြစ်တယ်လို့လားဖြစ်တယ်လို့လားပတ်သက်ပြီးတော့ဟာကြည့်လို့ရလို့ရှားလို့ရတယ်ပြောရတော့ပြီခဲ့ပါဆိုရှယ်ဘက်ကနေတော့ဘာလို့ပြလာတော့ဆိုရှယ်ဒီနေ့ဝင်ကြည့်ပါလားစီးပွားရေးပတ်စားပါဒီဒီဘိုင်းလေးကိုတော့ဘာကောင်းလဲဘာမကောင်းလဲဆိုတဲ့ information တွေပေးတာ။ဒါကဒီရောက်ပြီးတာရေးရွေးပေးတာတော့ TV လို့ပါတော့မပေးတာ
ဘူးအရင်ကတော့ဝေါ်တော့ပေါ့တော်တော်လက်တွေ့ပြီးတော့ပြောကြတယ်ဒီဒီကောင်းရင်တော့ပါတယ်ဝေါ်တော့ပေါ့တယ်ဝေါ်တော့ပေါ့တယ်ပြောလာပါတယ်ဟုတ်ပါ press media ကျေလို့ပြည့်ရတဲ့ press လာတယ်ဖတ်ပြောတော့အကောင့်ဆိုပါလိုက်ဦးရ press media ဒီပြောပါ electronic TV တွေတွေကလည်းအများကြီးဆက်ကြတယ်တိုက်ချတာဒီဒီချောတာပေါ့တော်တော် electronic TV ကတော့တကယ်ပါတယ်ဆိုတော့ဒီကနေ့ဒီဘီဒီယိုလည်းဆက်တော့ဝင်ကြည့်ပြီးတော့ဒီလိုတဲ့ဒီလိုဒါသက်သက်ဝါဆိုင်ရယ်ဒီတဲ့ဆီဒီကမှာကဆိုရှယ်ဆိုတော့အင်တာနက်ဝက်ဘေ့စ်ပေါ်မှာဆိုကြောက်ကြောက်ဒီလိုကဖရက်ဖရက်တွေပေါ်လာတယ်ဒီလိုဆိုရယ်ဆက်ဖွဲ့ဖွဲ့နေမှာတော့ဖွဲ့လို့ခတ်တယ်ပေါ့ရှယ်ရယ်ပေးရတယ်လို့ရှယ်ရယ်ပေးတာရှယ်ရယ်ပေးရတယ်ပြောရပါတယ်ဆက်တယ်ကြောက်တယ်လိုက်တယ်ပါတော့ပြောတယ်ဆိုရင်ခတ်တယ်ပါလားခတ်ရတယ်ဆိုတော့စတယ်ပေါ့ကောဆူရှယ်ကိုပြည်ပြီးတော့ဖွင့်လေတာဒီဆူရှယ်ကိုလည်းပြီးတော့တော့ပါတယ်ဆိုတော့ပြီးွားရင်ပေါ့ဘာကလေးပေးတယ်ဒါကလေးပေးတယ်သဘောပညာဌာနဌာနကတော့ပေးရတယ်ပြီးတော့ပါတယ်ဖြည်းဖြည်းတော့ဖြည်းဖြည်းနဲ့လို့တက်လာပါဆိုတော့ဘယ်လိုသိပါလဲကျွန်တော်တို့ကဒါကဒီလိုဆူရှယ်ပါကလေးတော့လေဆူရှယ်ပါကလေးတော့ဆူရှယ်ကိုပြည်ပြီးတော့ဖွင့်လို့ဆူရှယ်ပါကလေးတော့ဘုရားလည်းဆိုရှယ်လည်းကြာဖိုက်ရတာ member စက်တရီရှိတယ်ဒီလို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 နေမလို့ရတယ်ပြန်ကိုယ်နေဖို့ဒီပယ်နယ်ကိုပေါ့ချောင်းတော့ပယ်နယ်ကပယ်နယ်ခစ်တော့နေဖို့ခစ်တော့နေဖို့လည်းပြီးပြန်နေဖို့ဒီလိုပြန်ချောင်းတော့ပစ္စည်းတွေအများကြီးဝယ်ပြီးတော့စင်မှာပုံပြရတဲ့လူတွေရှိတယ်နေဖို့ဒီလူကြောက်ကတော့ဘယ်လောက်ကြည့်လို့မပြီးပါနဲ့အတိတ်ကတည်းကပြန်လာလို့တော့ပူပူလေးလူကြောက်ကိုရှိလိုက်ရင်ကမ္ဘာတောက်ဆန္ဒကမ္ဘာရှိတာကသူသက်သွေးရှိတယ်သူကဘယ်လိုဒီ high tech ရှိတယ်အဲဒါမျိုးအပြည့်ကိုတော့ပူလို့ဘာဖြစ်လဲအပယ်နဲ့တူကစားရတယ်ပယ်နဲ့ကူထားမှာတော့ဘယ်လိုလဲဆိုတာအဲဒီလိုတော့ဘယ်လိုဖြစ်တာလဲဆိုတော့တော့ဒီဖြစ်တဲ့မှာတော့ဒီအဲဒါတော့ဒီပါတို့တောက်ပြီးတော့လက်မှတ်ပေးတဲ့ပုံစံမျိုးဒီမှာ Member Certificate ပါပဲ။ခါရဘူးရတယ်။ဒါပေမဲ့သူ Facebook လို့ဒါမှလည်းကြည့်ရလို့အဲ့ဒါတူတူပဲ။ဒီဗီဒီယိုနဲ့ပတ်သက်လို့တော်လာကြတယ်။အဲ့ဒါပတ်သက်တဲ့ data ပြီးလို့ပါကုန်ရှိ။ဒါကဘာ information တွေထားဆောင်ပြီ။ Knowledge idea တွေပါရတယ်ခုထက်။တော့ social influence ပါတော့။ဒီလိုရဆယ်ရှိတယ်ဆက်ဆက်ပြီးတော့ online မှာပြီးတော့ဘာကြည့်ရဲ့ PM ပေါ့နော်ဘာကြည့်ရဲ့ PM ဆီရဘာကြည့်ရဲ့ PM ဆက်ဆက်ပြီးရဲ့ဒီတော့အဲ့ဒီဒီကြောင်ကြောင်ကိုကြည့်တာလည်းကိုယ်နဲ့ကြည့်တဲ့လူတွေကကောင်းတဲ့ကောင်းကိုပြောတာလည်းဒီကောင်ပို့တော့ဒီ information ပို့လို့ပို့တော့ပါတယ်ရေချင်မှုရှိပါတယ်ကိုယ်ဒီကိုယ်နဲ့ပတ်သက်တဲ့လူတွေကပြောတဲ့စကားပို့ရတာလည်းတော့ဒီမြတ်ကြောင်ကြောင်ကြီးကလည်းကြည့်တယ်အဲ့လို social network ပါကိုယ် social community ဒီကိုယ့်ရဲ့ message တွေနဲ့ဆရာကတော့ message ပေးတာလေဒီပြတာကတော့ Facebook တော့ဘူး Facebook ဖြစ်တယ်လို့ပြောနေတာအဲ့ဒါကတော့ပြည်နေတာပေါ့ Story ဒီပတ်ကြတာတော့ဟုတ်တယ်ဆိုတော့အောက်ကနေလေဆိုပြီးရတာတော့ဒီတော့ဘယ်လိုလဲဆက်ချင်တာ Okay sketch ကိုပါလို့တော့အဲ့ဒါကတော့ live page တဲ့ live page ရှိတာ comment comment မှာတော့ထပ်ပိုင်းရှိတယ် negative comment နဲ့ positive comment negative ကတော့ marketing ရချင်တယ် complain ပြီးတော့ cut တာ negative comment မှာတော့ strong negative comment ဆိုတာရှိတယ် strong negative လောကပြည်ထောင်စုကကွယ်တာဆိုတာပုံရှိတဲ့စလာတော့ positive comment ပါတယ်၆ခါတယ်လုံးလုံးရတာ positive strong positive comment ဆိုတာရှိတယ်လုံးရအောင်၆ခါပြီးတော့ကြွရတာဆက် strong positive comment ကြတော့အားလုံးချက်လာတယ်သူရဲ့ loyal customer ချက်လာတယ်ဒီကုသေ media strategy ပေါ့နော်အဲ့ဒီဆိုကျန်နောက်ကိုကျွန်တော်ကအသက်ပြည့်စုံဆက်ပြီးတော့ you know normally တို့ဒီဘူး trust တွေပေါ့ပါဘူးသူ trust တွေရတယ်လေကိုယ့်ရဲ့လုပ်ငန်းကိုပြည့်စုံလို့ပါတယ်အဖြစ်လေးဆိုတော့ office ဘောလောရှိတယ်ပါ field မှာရှိတယ်ပေါ့လေဘာစဲလင်းနဲ့ကို contact တွေရှိရမယ်ကိုယ့်သူ့ရဲ့ trust တွေရတယ်သူတို့ကအချိန်ညာနေတယ်ပေါ့ပါလေသူ့စီကိုကြောင်းအောင်လေးပါဘာလို့တော့မလုပ်သေးဘူးလားဘာလို့တော့ကောင်းတယ်မလဲပေါ့ trust တွေရတာအဲ့ဒါ like ကသာဘာ knowledge ပြလိုက်တယ်ဒီလို like ကလည်းတော့ပုံပါပါ trust ကလား
ခုပြည့်တဲ့ပုံမရှိတာတော့ဘယ်လိုဖြစ်ဖြစ်နေလဲကြာခုပါ trust တော့ trust လည်းရောက်ပေါ်တော့ပါတယ်ဘာလို့တော့ကောင်းလဲဘာလို့တော့မကောင်းလဲတော့ competitive တဲ့တယ်အထက်ကျပေးနေ educated တဲ့တယ် competitive တဲ့တယ်ဒီမှာစတော့ပြရမှာစတော့အခုကတော့ဒီဘလောက်ကြည့်မယ်ကွာဟုတ်တယ်ဟုတ်တယ်အားဖြာလေးဦးဆိုတော့ပါတယ်ကျွန်တော်ပြည့်တဲ့ချက်ပြရတာခေါင်းထဲကိုခေါင်းထဲကျတဲ့တော့ခေါင်းထဲကျတယ်ဒီပညာဦးရောက်နေပါဒါကပြောလိုက်တဲ့ကြာရှိတာ Facebook ရှိတယ် Twitter ရှိတယ် YouTube ရှိတယ်အမရှိတယ်ဆိုပြီး social media tools တွေပါ social media tools တွေနောက်ဘဝရှိတယ် link ရှိတယ် link ရတော့ manage ရှိတယ်ညာတော့ဒါပေမဲ့ browser လုပ်တဲ့ခါမှာ internet သုံးတဲ့ user တွေ68%ကျတယ်တော့ Facebook 68%ကျတယ်တော့ YouTube တို့ browser လုပ်တာလေကြီးရဆက်ဆောင်လာတယ်လို့ဆိုတူတယ်ဒီအလားနဲ့ကြည့်ပါတယ်ဆက်ဆောင်လာတယ်လို့ဆို Try ဘယ်လိုချိန်ဒီပြေသိမကြည့်ရတင်ပြကြတဲ့ပြလို့ကြတော့ Facebook လို့ပြောဆို Facebook ကလည်းအကျော်တွေအများကြီးမှတ်ကြတယ်လို့လည်းသိပ္ပတ္တော်ပတ်စနေရေးအများကြီးအားရတော့ဆုချက်ခံအများကြီးတိုင်တယ်လို့ပြောတော့အများကြီးတော့သူစားတော့သုံးတယ်တော့သက်သက်တယ်ဥပမာတော့ထောက်ထောက်တယ်လေကြီးတော့တက်လို့ဒီကတော့ management တက် professional ရေးတက်တက်အတင်းထုတ်တာလေကြောက်တော့ဆိုတော့တက်တာမရှိဘူး share လုပ်တာဆိုတော့ share လုပ်တာ hello 50 the occupation activity ya hello hello standing activity the open thank you အခုဒီပတ်သက်တဲ့ task တွေဒါလေးကြည့်တာအရှာလည်းပတ်သက်တဲ့ growth တွေဒီအရှာလည်းပတ်သက်တဲ့ growth တွေ growth တွေ standing activity but video ဒီကိစ္စ like opportunityOSHA ဆိုရင်တော့ occupational safety ရဲ့ healthy ပေါ့နော် health ပါလို့အဲ့ဒီလိုပြောတာဒီတူပေါ့ဒီ really information အဲ့ဒီလိုပြောရင် PDF ပေါ့နော် exam အဲ့ဒါအဲ့ဒါဆက်ပေါ်ပြီးမတော်ဘူးဘာအရှာနဲ့ပတ်သက်တဲ့ point ကိုပေါ့ဟုတ်ပါဘူးဟာနောက်ဆက်ရောက်တော့ proper reference တက်အဲ့တော့ဒီမှာလိုရကောင်းတယ်ဗျာဒီတည်းနဲ့ဆက်သွယ်လို့ရှိလို့ရအဲ့ဒါလည်းတော့ပါအခုဖြစ်ပြီးအဲ့ဒီလိုကြတော့မရပါဘူးဆက်လုပ်ဆို employer must pay the owner of the record of the injury and death caused by workplace or accident to the respect to one of our finance special labor law business labor law relation every usual and organization by declaring senior labor relation legally as a basis to honor the finance and employment labor credit create and the additional labor value to the total relation open SLR the additional labor relation code contact the organization election here a complaint about the SLR labor practice issue to be an injunction against power of any employee employer who or sympathy presented with our so far offer to the company အဲ့ဒါပြတ်ပြီးတော့အင်ဂျင်နီယာတွေကတာပြရတော့ပြရတော့အနာအပီအက်ရှင်လေးပါလို့အင်ကူပါဝင်ပါလေလေးပါမန်နေဂျာရီရှင်းအက်ဖဲသေလေးပါမန်နေဂျာရီပို့တင်အက်ဒစ်ကိုရှူအဲဒီကျူနီယာတိုင်းရှင်းဘာဂျူဝါကာဘိုးဖော်ယူနီယံအီကော်နမစ်ဖီယောစူအယူချောက်ရှာနေပါလေဂျော့ဂျစ်ဆက်တစ်ဖက်စစ်ဆက်တစ်ဖက်အလုပ်ကပ်တဲ့အခြေအနေမျိုးလေးရှိရဲဖိုင်လည်းပါတော့တော့ကပါလို့ဆိုရဲthe belief ကြောင့်ကြည့်ရတဲ့သက်သက် junior and camp of day အဲ့ဒါကိုဆက်လာတဲ့သူစနာရှိတဲ့သူသူကျူတူဇာတ်နဲ့ကြိုးလေးရှိတယ်။ဒါအဲ့ဒီဆိုတဲ့ junior နဲ့ camp ဖြစ်ရှိတယ်။ဒါကြောင့်ပါပဲ။ဘောက်ကားတွေက junior အတူတူပါလို့ခေါ်ပုံမဲ့နေတာ။ quality ဘာကလေး two types of dispute မြင်ပေါ့ dispute two types of dispute မြင်ပေါ့ဟာ arbitration and interpretation of contract agreementarbitration is the use of neutral third party to help on the settlement dispute. Union shop organization with a union and its union security clause are specified to matter one. So the worker must sign a union after it is the third time. Right to vote is the legislation that the body union is for. That means union for ticket for pay. So why are the negative standing in the so why?ဒီကေရောတော့ဆက်ပါတော့ဆက်တော့ဆက်တယ်ပါတော့လို့ဆိုတော့ဒီကေရောကဒီမှာတက်တယ်ဒီနေရာပေါ်ပေါ်လာတယ်အဲ့ဒီ what is the relationship that allows one to employ
employee people without the having to try anything. What is the future hold? Junior membership has been decreasing. Your balance is years by junior membership is your junior employee cannot be moved by corporate rather than by advisory to our pre-class and the rule in the future. And I got about you, yeah. Advisory as well, pre-class and all of them. At the other side, pre-class will be the sign that the cooperative will be the pool of the union. Cooperative will be the pool of the pre-class. And the union and the other way of the one, the other way of the cooperative. Those in the little part are about what we need to be. Do I suppose it's so competitive capability for we continue to set up the water for always learning. To operate how you will retain, send them over to engage, send them over resources, not to do that, by the way. But need to set up the water. Federal, affected the wishment, wishment could affect the water, accelerate federal. Internet federal, internet federal. Internet federal, you are a model today. Conversation policy of conversation, conversation, conversation policy. For a job, lower tempo. Your employee is not related for a certain tempo. Your employee ability to trade in an effective amount. It's an effective about the condition of the development of the condition achieved. Now, area which are rich, two areas I must say about it. So, no money. So, I got the area which are rich, no money. Cost of living, you don't pay. ဘာသာလို့လားဘာသာလို့ကြောက်နေရလို့ဒီခါလေးရေးနေပြရရှိရယ်ကောင်းလို့ဒီချက်ပါလို့ပြောရင်ပြရလို့ပါကိုယ်ကိုယ်ဆိုရလို့ပြောတော့ဒီလိုမျိုးတွေနေမှာလည်းပြတယ်အဲ့တော့ရုပ်ရပါတယ်ဒီလိုဆက်ပါသေးတယ်ထပ်ပြီးတော့တချို့တဲ့ဘာပြောလဲဆိုတော့အဲ့ဒါကိုပြောတာပြောရလို့ပါဘာသာဒီလိုကိုယ်ဘဝထွက်ပြီးတော့ဆောက်ကြရအောင် The best opportunity for the future ဟဲ့ဒီကတော့ The best opportunity for the future လာတဲ့ ဘဝ ကနားရတယ်ပါ Kita bukan untuk pelajar ni, bukan untuk itu. Kita kerja wira bercinta, kerja wira bercinta. Di jauh itu apa? Pasir lumpur, tengah pasir lumpur. Kita kerja apa? Kita nak kerja untuk bercinta, untuk apa? For the future. The best opportunity for the future. Macam mana nak buat tu lagi? Berminyak bukan ni. Berminyak for applying this job. Opportunity apa buat apa? ออฟฟิศเนี่ยตั้งสาวนี่ตัวเราก็ลาตาเลยรู้ว่าครับสาวเนี่ยว่าแล้วแต่ว่าถ้าเป็นโปรเฟสชั่นนี่ครับอันนี้ตัวเราก็อายุคงไม่มากเอาบัตรที่เรียนจะได้สอบครับเดี๋ยวนี้คงไม่ได้แล้วเดี๋ยวดีบางแค่นี้มีเรียนสอบอะไรครับดีเลยสอบรอบแบบนี้ครับแต่ในเรื่องวันละ60ครับในเรื่องวันละ60เนี่ยเราดูแลเซลล์ที่อะไรครับเราจะรู้เพราะที่เซลล์เนี่ยเราดูแลเนี่ยเรื่องที่เซลล์เราดูยาก เราควรจะต่างกันยังไงบ้างวิจัยตัวเองเนี่ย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 วิจัยตัวเองเนี
ဘူးတိုင်းတယ်ဒါတော့ဝင်ကြတယ်ပဲဒီလိုရှိတယ်ခမင်းသားတွေတော့တုတ်လိုက်တော့ချက်မပေါအောင်ဘူးတချို့အလုပ်တွေပါဒီမှာရုံးအရှင်လာရှိတယ်ဟုတ်အဲ့ဒါဆယ်လာရတော့ဒီတော့ပေါ့ဟယ်လိုဟယ်လိုဒီကရှင်းတယ်မပေါ့ဘာလို့ဒီလိုတရားရရတော့ညမချိုးပဲဟုတ်ပြီအဝါရဲ့အဖက်တဲ့အဝါရဲ့တိုင်းကြီးရဲ့ဟုတ်ပြီတိုင်းကြီးဟုတ်ပြီအချိန်လေးရေးကြည့်ပူရေးကြည့်ပါလေဒါဆိုအချိန်သက်ပူရေးကြည့်တာပါလေဘယ်လိုအလုပ်ကြည့်ကြည့်လို့တော့ဟိုကြည့်ပြီးတော့ကြည့်လို့ဆောင်အချိန်လေးတော့တော့လုပ်မပြီးရတာပါလို့မစ္စတာရောဂင်းဟာဆိုတာတိုင်းကြီးတယ်ခင်ဗျာအစောထဏာရေးပါအကြောင်းလေးပါပါကတိနေတဲ့ဘာယာလို့ကတိနေတဲ့ဘာယုတ်တက်စပီရဲ့ဆက်ဆံပါ။ဝတ်ကြည့်နေမှချာ။ပေါ်ကြည့်ကြတာတော့ဖတ်ပြလို့ပေါ့။တာဝန်ရှိမှုနဲ့လို့တော့ပေါ်ပြီးလို့ပြီ။
့ကတော့ဒီတစ်ဆင့်တစ်ဆင့်ကိုတက်ဖို့တော့လိုအပ်တဲ့ဒီကိစ္စဆိုရမယ်ကိစ္စရမယ်နော်ဒီလေနဲ့ဒီလေကိုတက်တော့မယ်ဆိုရင်ဒီလိုအလုပ်တွေလုပ်အောင်ဒီအခြေအနေတွေကြောက်တာ question တွေလုပ်အောင်ဒီလိုဒီ process တွေလုပ်အောင်လုပ်ဖို့ဆိုရင်တော့ဒီလိုပါလဲလို့ဒီမှာပါလဲအဲဒါဘယ်လို schedule တွေရှိရမယ်ကြားရည်ရတယ်ဘာလို့ရှိရမယ်ဘောကတော့ဒါနဲ့ပတ်သက်လုပ်တဲ့တကယ်ကြီးရအောင်ဆရာတို့တကယ်ကြီးရအောင်ဆရာတို့တကယ်တပတ်တဲ့စပက်တီရှိတယ်။ Job specification အဲ့စပက်တီနဲ့ဒီလိုမှတ်တယ်လို့ပြောလို့ရတယ်။ Job specification နဲ့ပါတယ် work work ဖြစ်တယ်။ဒီလိုတော့တက်လို့ဘယ်လိုပဲလုပ်တယ်ဒီလိုဟာထိုင်တာထိုင်တာပဲ။ဟုတ် Job specification နဲ့တိုက်ပါအောင်။ဒါကြောင့်အခုကတော့ဒီလိုပါလည်းလို့ဆောက်ပြီးတော့လို့ဒီလိုပါလို့လုပ်တော့မယ်ဆိုရင်ဒီလိုရပြီဆိုရင် Job specification ဒီလိုကိုဆောက်မယ်ဆိုတော့ဘိုင်းရောဒီလိုမျိုးပြောချက်တယ်။အဲ့ဒီကုသလို့ဒီကြောက်ပါဘိုင်းရောကတည်းကသတ်မှတ်တယ်ချင်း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 ဒီလိုမျိုးကိုတော့ဆောက်တာ final goal ဘောဘူးရောက်တယ်ဒီအခြေခံပေါ့အဲ့တော့အားလုံးပါဒီ work case တိုင်းပြရတော့လို့ပါတယ် work case တိုင်းပြလို့အောင် try to ရှင်းနိုင်ရလို့ရေတခုတော့ငါ့ဟုတ်ပြီးတာတယ်တုံးလိုက်လို့ပြီးမှာဟုတ်ပြီးတာတိုင်းပေါ်တဲ့ share ရတာတော့စစ်တာအဲ့ဒါကတော့ရှိရတယ်ဘောကိကိပြပြရတယ်ဒါကိကိုပတ်ကြည့်လို့မရဘူး။မင်းများတော့ပြီးပါတယ်တော့။ကိပြပါဆိုတော့ဟိုတိုင်းရဲ့ cost ရဲ့ quality ရဲ့ quantity ရဲ့စီကောင်။ times ကဆိုပြီးပါတယ် cost ကလည်းအဆက်သာ။အရေးကျ quantity ရဲ့အများကြီးပြီးပါတာ။၃ခုလောက်ပေါ့၆ခုလောက်ပြီးပါတယ်။အခြေအရလည်းအရေးကျတယ်လည်းအများကြီးပြီးတယ်၊ဈေးကလည်းအဆက်သာ။ထွက်လာတဲ့ quality ကတော့အဖြစ်တော့ပါတော့။တိုင်းကောကွန်ဗီကွန်ဗီအဲ့ဒီကြတဲ့တော့ထောက်ပါခင်ဗျာအဲ့ဒါတော့တောက်ပါအဲ့ဒီကလို့ပေါ့တော့ဝတ်ကီလို့တောက်လို့ရတာခင်ဗျာပြရတော့ခင်ဗျာရေတော့ဒီများတော့ညံ့ပြရတယ်ခင်ဗျာဒါပေမဲ့ပါလို့ဆိုရင်စိတ်သက်သာလာလိုက်ခင်ဗျာတတ်မှတ်တဲ့ quality တစ်ချက်ကိုဒီကတကယ်ရရမပြီးဆိုတာပေါ့စကီလို့တောက်လို့မရဘူး wages and hours တဲ့please ရုပ်ချပါရဲအင်ပါဒူဂျူနီယာပါပါ wages hour and working work commission အလုပ်တွေမြဲတယ်မနေတယ်ဆိုတော့ဆက်ပြလာရဆိုတော့ working condition နဲ့ဆိုင်ပါ working environment work commission ဒီ environment ကဘယ်ဒီပတ်ဝန်းကျင်မှာပျော်မှုတွေကိုပို့လို့ဆက်ထားနေဆိုင်ဒီပတ်ဝန်းကျင်မှာနေရတာပျော်မှုတွေပျော်မှုဆိုတဲ့အနေနဲ့တော့ individual benefit တွေပါ piece of mind individual benefit ကပါတယ်ကိုယ်တည်းရဲ့ပြည်သူတွေကတော့အားရတယ်ပေါ့ဘလို့လို့ချင်းကပတ်သက်လို့ရတဲ့တိကျပတ်သက်ဖြစ်တာမှာလေစစ်ကျန်းသာမှုဆိုရဲပါလေအရာအားရတယ်ပေါ့ဘာလို့အလိုလိုနေရတာဟောလူလူမရှိနေစိတ်သက်မရှိနေလဲလို့ပြောလာတာဟုတ်ဒီနေ့ပြောခံစားရတယ်ဟမ်ပြောဟိုလည်းအသိမှတ်ပြီးပြီးတယ်အဲဆိုလို့ခုနေလည်းရှိနေတယ်ကိုချိုးတဲ့အလုပ်တွေကိုလူတွေရတယ်ရတယ်ပေါ့ဖြစ်တယ်အဲ့ဒီလိုခံစားရတာအဲ့ဒီကပတ်သက်တော့ဘူး။ဒါပါလို့ဆိုရင် land furniture ပဲဖြစ်ဖြစ်ပေါ့။ပတ်သက်တော့လည်း individual benefit တွေရ။အဲ့ဒီ piece of value တွေ individual benefit တွေရ။ပြီးတော့ tangible benefit ဆိုတဲ့လာတာလည်းပါပဲ။ခံစားလို့ဖြစ်တဲ့ဒီရဲ့စစ်တရားပတ်သွား။ဒါတွေကဒီကဒီလိုပါလို့ဆက်တော့။အဲ့ဒါခုပေါင်းလိုက်တော့ value ဖြစ်ပြီ။ value mean ပါလို့ဆိုရင် combination of tangible plus intangible benefit.tangible နဲ့ intangible ကိုပေါင်းပါတယ်ဒီမှာ value ဖြစ်တာ tangible ရင်းရှိတယ်ပေါ့ value ဖြစ်တယ်အဲ့ဒါလောက်ပါလေအားနာပြီးတာလေတနေ့တမစ်တစ်ဆက်ကမှာပြန်ကြားလာတယ် value ဖြစ်ဘယ်နဲ့ဖြစ်တော့ value ဖြစ်တယ်တို့တော့ဘာပြောလဲကောမေးကြအောင်ဘာလို့ဒီနေ့ဒီနေ့ဘာလို့လုပ်နေလဲလုပ်နေရတာအခုတက်လို့မရတယ်ဘောတခြားလုပ်လို့ရအောင်လို့ဘာလို့ကဒါလို့တော့စိတ်နဲ့သာတော့ကြောက်ရအောင်ဘုံခွင့်ကြပါရဲ့ဘာလို့စိတ်ထဲမှာမျိုး
တကယ်တော့ဒီတယောက်ကစံကြတော့မခံရတယ်ဆက်ဘယ်နေ့ပါရောက်ပြရတယ်ဒီကဘယ်လိုပဲတဲ့အရင်ကြီးကိုစားစတာမဖြစ်တဲ့အချိန်မှာသူပြန်ရှောင်းသွားတယ်ဆိုတော့သူတို့ကသူတို့ကသူတို့တိတ်ခတ်ပြီးသူတို့တုံးလို့တယ်တုံးလို့နေတာကြီးတော့ပါစတက်တယ်ပါတယ်ဒီဒီဘက်ကမှမနေဘူးဘယ်နဲ့မိုးရင်းရတယ်ပါမဘလို့စမ်းနေတာဆိုင်နေတာတော့တခုရဘလို့လုံးနေရတာကိုကိုစစ်ချမ်းသာမှုတော့ဖြူရင်းတော့ဘာသာကြောက်လို့ရတာပေါ့ဟုတ်ကဲ့တော့ပေါ့ပါမထိုင်နေထိုင်နေခိုင်တော့ကိုတိတ်ခိုင်ကိုထိုင်ရတယ်ဆိုရင်ဖေးတာအပြည့်နဲ့တော့ပါစားတာကဒါကြီးပေါ်တယ်ကျောက်တော့နိုင်နေကြပါလို့ဖြစ်တယ်ဘာကိုသူတေးတာမနေ့စိတ်ကိုပြန်ကြည့်တော့ခင်ဗျာဒီတော့ဖြစ်ထုတ်တာဆက်ဆက်ကြည့်စက်ကလည်းမပါသေးတယ်ဆိုတော့ခုခုကအရင်ကတော့သူ့ကနေခဲ့တာနဲ့ဖြစ်လို့ပါအရှင်းရဖတ်ကြည့်ပြစမ်းကတော့ခုနကဘရိုဒါတို့ရောက်တာပေါ်လို့ဒီလိုတို့ရောက်တာဟုတ်မလို့တဲ့အရာကြီးကိုတင်းခံပြီးတော့ဆင်းနေရတာကကိုလည်းအကျိုးမရှိဘူးအဲ့ဒီတော့လည်းအကျိုးမရှိဘူး။ဟုတ်ကဲ့သူဒီသူဒီလိုလုပ်တာတတ်မှာပါ။အတက်ပါမှာပြောတော့အသိဆုံးလည်းအတက်ပါမှာပါရှိတယ်နော်။အလုပ်လုပ်နေပါလေ move ပါမှာပါရှိတယ်။အတက်ပါပြီးတော့လုပ်လို့တာရှိတယ်။အတက်ပါပြီးစိတ်ကြီးအောင်ဆက်ဆက်လိုက်လည်းလည်းတဲ့။စီဝါခဏလေးရှိတယ်လို့လုပ်တာရှိတယ်။အတက်မှာပါလည်းလုပ်လို့တာရှိတယ်။တာဝေရတာဝေရလို့လုပ်တာလုပ်တာလည်းသိကောင်းပါဘူး။အပေါ်ရတယ်ပေါ့။အဖွဲ့ကိုဖတ်ကြည့်လို့လစ်စားကြတာ။ဆိုတော့အပေါ်ရအခေါ်တယ်ဖြစ်တာမှာတကယ်သိရအောင်တို့တို့သားရဲ့ပါတာ။နှုံးသားရဲ့ပါတာမဟုတ်ရင်အဲ့လုံကအဲ့လိုလည်းတွေ့နေရတယ်။စစ်သမားကပြေတာ။အဲ့ဝန်ထမ်းတွေစလုံးသားတွေသူမသိတာ။ဟာရှဲကိုဘာကလေးတရားရတယ်လို့ဟာရှဲကနေရအောင်။ဆောင်းတယ်။ psychological employee psychological contract လားကောင်းဒီကောင်ကတော့လူရည်ရည်စိုက်ဖို့လေကွန်ဖက်ချိုတာဒီလိုကဘာလဲမသိဘူးဒီလောက်ကိုလုံးနေရတာပေါ့ပြည့်ပြည့်လို့ဖြစ်နေတာဖူးပြီးပေါ့ဗျာမသိလို့ရတယ်နော်ဖိုင်ယာလေးကိုဖရန့်ပြည့်ဆိုလို့ follow လုပ်တော့ဖူးပြီးဖြစ်တာဒီလောက်ကသူတက်စ်ကိုဖြစ်တာအဲ့ဒီလိုတွေ့နိုင်တယ်လို့ပြောတာပေါ့အဲ့ဒါမျိုးကပေါ့ကွာဟိုလာလို့ပြည့်ရတယ်ဘယ်နဲ့ယူနစ်ဒီပါဆိုင်လာတယ်နားလည်းပြန်အောင်ဒါလည်းပြန်အောင်ကျေးဇူးတကယ်ဘယ်လိုဖြစ်တယ်ဘယ်လိုဖြစ်လို့လားဘယ်လိုဖြစ်ခါပြောကွန်ဘိုင်းဘောက်စတာကွန်ဘိုင်းနေရှင်းရောတက်ကျူပလပ်စ်နဲ့ဆိုတဲ့တစ်ခုတက်ကျူဘယ်လိုဖြစ်လဲရှိရတက်ကျူဘယ်လိုဖြစ်လဲနားစာလေးဆိုတဲ့ဘယ်လိုလဲရှိရဒါပေမဲ့အဲ့ကောင်ရှိရတယ်ကွာခွန်တယ်ပဲပလပ်စ်တက်ကျူဘယ်လိုဖြစ်လဲဒီကိုတိုင်းရပါတယ်ဆက်ရှာမှာမျိုးရှိတယ်အဲ့တော့ဘာလို့ဆိုပါလဲဒီဘာလို့သူကတော့လည်းလို့ဆိုတော့တာလေသူကလည်းလို့ဆိုတာဆိုတော့ quality ကောင်းမထွက်ဘူးသိပါလိမ့်သိနေပြီလို့ဆိုတာ quality ကောင်းတာဒီပြီးတော့တော့ quality ကောင်းဒီပြီးတော့တော့သိနေပြီလို့ဆိုတာပြောတာသိပါလားဟုတ်ပြီဟာချက်ပြီပါဘူးအဲဟိုဒီဘက်ကတော့ဝင်နေတယ်ကြီးတဲ့ကြော်လေးလို့ရှိတယ်ဒါသာရဲ့ဆက်သက်ပြီးရဲ့ career အဲ့ဒီလိုကမှပါစက်ပြီးပြည်ရတယ်ငါရဲ့ career ရပါတယ်တိတိတိဒီလိုကတော့ knowledge ရကိုယ့်ရဲ့ life ပတ်သက်ပြီးပတ်သက်တဲ့ခုတစ်ခုရကိုယ့်ရဲ့ life ပတ်သက်ပြီးပတ်သက်လို့ knowledge ရကိုယ့်ရဲ့ career ဝင်ရပြည်ပါတကယ်တည်းတက်တက်ပါ career နဲ့ချင်တာလည်းကျွန်တော်ကဝင်ထူပြီးပါတာပြည်တော့ program တော့ဆိုတော့ hashtag policy career နဲ့ကိုယ့်ကိုယ်ရဲ့ career နဲ့ချင်တာဒါသာရဲ့ social media career နဲ့အမှန်နဲ့ issue ရတယ် issue ရတယ်ပါသူတရားမှာဆောင်းဆောင်းပြီးဆွေးနွေးရတော့သူတို့ကသိဆိုင်ပေါ်အောင်ဆိုင်လို့တရားနှကြောင့်လေကျောင်းမှာမိသားစုတွေကသူ property ရှိနေပြီလို့ဒီကောင်ကသိလို့မရဘူး။ဒါကြောင့်ပုံနေတယ်လို့ပြောတာ။ဒါသူ့တွေကပါပြီ။ဆက်နိုင်ပြီလို့တော့ဆိုတော့ဒီမှာစတာပြီ။သူကတော့ဒီကတောက်ထားတာတော့တဘာဝတရားရဖြစ်စေခဲ့တဲ့မှန်တယ်လို့။အဲ့ physical image လို့အရာအထက်ပိုင်းအထက်အဲ့တော့ motivation motivation ကပါပါလေဆိုတော့အချိန်နဲ့တော့အတိတ်ကပြည့်နေတော့ကနေရှိလို့ဘယ်လိုလုပ်ပါလဲ။အဲ့တော့
သူတို့အသိပ္ပာယ်ပြီးရတော့သူတို့ဒီစာမျက်နှာရရနေသူတို့ရဲ့ဘုသူကိုပဲပါလားချက်ကလည်းရှိတယ်ပေါ့ terrorist တာသူကမရှိကြဘူးဘောလစ်တွေကဘုကတော့ကိုယ်တို့ဘုကလည်းအတိမလို့ကမရတယ်တော့သူတို့ရှိတယ်အဲ့ဒီဖြေရတယ်ဘုကလည်းဘုကိပတ်ဘုကိပတ်ကလည်းတောင်းတာကျွန်တော်ပြန်ရှိတယ်အားရရပါတယ်သင်တဲ့ဒီလိုပဲဒီဘက်ကတူတယ်။အဲ့တော့အားဟုတ်ပဲခါကျဘလောက်ပဲသတ်ပြီးပြီးထွက်သွားတယ်။အဲ့ဒီတော့ဘာမှသတ်ရတယ်သူပြင်းနေချင်နေတာလည်းရှိတယ်။အားဟုတ်တယ်။အဲ့တော့ဘယ်လိုဖြစ်တယ်ဖြစ်တယ်ကြောင့်ခုလိုဘယ်လိုညားနေအောင်လုပ်ရလဲ။ဆောက်ပြီးကြခုတော့ပါပါအခုပဲရှိတယ်။ physical treatment လုပ်ရမယ်။ mental လည်း treatment လုပ်ရမယ်။အဲ့တော့ best employee ရောဘာလဲ engineer ဘာလဲ step party ရောကြည့်စေလို့ပရင်းဝစ်တို့အားရတယ်ပါခင်ဗျာဒီလိုခရီးပါတယ်အဲ့ဒီအဲ့ဒီဒီလိုခရီးပါလို့ပြောတာဆိုဘယ်နဲ့ခရီးပါလို့ပြောတာသူကခရီးမရတော့ဆက်သက်ပြီးလာတာဒီဘက်ဆရာကတော့ဒီတူရတယ်ပရင်းဝစ်တို့ကပြည်ရှင်တို့ဒိုနေရှင်းတွေဆက်အကြီးပါပြီးအဲ့တော့အဲ့မှာကတော့ဘယ်နဲ့ခရီးပါလို့ပြောတာဘယ်လိုအရာဒီချက်ဟုတ်ပါတယ်ကျေးဇူးတော်ဆက်ကြည့်မယ်ကျွန်တော်ပြန်လုပ်ပြီးတော့အဲ့ဒါမေးဦးပြည်ဆက်သွေးတဲ့ပြီးစားမနေတာအပြူကြီးအောက်ကဝင်တဲ့ဟာဒီလိုလေးအတွက်စိတ်ပိုင်းဆိုင်ရာမန်တယ်ရောက်တော့အရန်တော့မဖြစ်ဘူးအဲ့တော့ပြီးစားမနေတာမှာမန်တယ်ကိုခင်ဗျားတော့မတောင်းမရှိရတာပါတော့ပြောရပါမယ်ခြေစိတ်ပြီးတော့စိတ်သိပြီးပါတယ်ဆွေးနွေးပြရခေါင်းကြီးဆွေးနွေးပြရမယ်ဖြေချောက်ပြရအဲ့ဖြေချောက်ပြီးတော့ဒီအပြူကြီးရဲ့ဖြေချောက်မှုတွေကပါတယ်ဟုတ်ကဲ့ပါတယ်ဆွေးမဲ့လားဟုတ်ကဲ့ဆိုလို့လားမင်းတို့ဖြစ်မလို့ပါတော့မင်းတို့ဖြစ်လို့လားဒီစက္ကန့်ကျနေတော့ပြောရအောင်ပါဆရာကတော့ဆိုတာကမင်းတို့အမရှိတဲ့ပုံနဲ့အင်းအောင်ပြည်နေတယ်ဘယ်လိုလုပ်လဲသိတာရတယ်ဒီမှာနားမအောင်နိုင်တော့ဘူးဘယ်လိုလုပ်လဲဆရာတို့ဘယ်လိုလုပ်လဲတော့ခုလာတော့ပြောတာလည်းရတယ်လေ။ဒီမှာလည်းဒီချူလာရတာ။ဟဲ့။အဲ့တော့ဒီစာရေးပဲတည်းတော့ပြင်းပါဆိုရင်ဆက်တော့ပါလား။ဆက်တော့လို့လေးပါ။ Primary rate ထောက်ခံတယ်လားမထောက်ခံဘူးလားဒါပြောရတယ်။ဘောကြည့်တယ်ဘူး။ဒီကူပဲရောက်နေပြီလားသူကသိလို့ရတယ်။ကိုဘယ်နဲ့ဆက်ရောက်နေတာလဲ။ရောက်နေတာ။ဆုံးခဲ့ရခဲ့တယ်ဆက်တော့တင်းနဲ့လက်ကကြတော့သဘောမတူတယ်ပါညိုးတက်တဲ့သဘောတွေနဲ့ပတ်နေတော့သဘောမတူဘူးနံပါတ်7ဆုံးတော့မတော်လို့ဒီပေါ်ပါဆုံးခဲ့ရခဲ့တာပတ်တော့သဘောတွေနဲ့နေတော့သဘောတွေနဲ့တည်းနာစစ်တပ်ရီဘောနာစစ်တပ်ရီဒီမှာတော့ဒီမှာတော့စစ်တပ်ရီဒီကောင်ကဘာလို့ဒီပုံပတ်ပေးရမလဲဘာလို့ပတ်ပေးရမလဲသူကလည်းခဲ့နေမှာဆိုသဘောမတူရင်လည်းနဲ့တော့သဘောမတူဘူးလည်းနဲ့တဲ့သဘောတူရဆိုရင်ဖို့ဒရုန်းလေးကသဘောတူပါဆိုရင်ဖိုင်ဒါကပတ်ဖို့တဲ့ဒီကလာဟဲ့ဒီလေယာတော့မီထရီမီထရီတော့မှတ်သားလေးကြီးလားဒီတိတော့ခင်ပြီးလေးတွေရောက်နေတယ်မတူရဘယ်ရက်ဘောရဆိုခဲ့ရတယ်ဘယ်လိုကွန်ထရိုးလ်ပလန်တက်တယ်အဲ့ဒီဖော်မူလာကိုလည်းမျိုးဆက်ရှိထုတ်တာပါမိမိစီးတဲ့လောက်ရရှိသောအလုပ်များအားမဆိုင်မတွမိမိကိုယ်တိုင်တော့ရောက်လုပ်ကြရမှာတော့အပြည့်အဝချင်းနေပြီဟုတ်လား what do you feel for what do you want to do ဖိုက်ကတော့လုံးဝမဟုတ်ဘူးလား
ကျောင်းကတော့မတွေ့ဘူးတွေ့စီတွေ့လားတွေ့ပတ်မိမိဒီလိုရရှိတော့အလုပ်များအားတဲ့အဆိုင်မတော့မိမိကိုယ်တိုင်ဝင်ရောက်လုပ်ခိုင်းရမှာလားအပြေဝင်နေတယ်ဒီပြောက်ဆိုင်ရတာအားမရဘူးကိုယ်တိုင်လုပ်လိုက်ရမှာလားဒီမှာခြေလမ်းမရှိဘူး5 2 2 5ဒါတော့တက်ဖို့ကျတော့ကောင်းတယ်ပါတော့5 5 5 ရတူတရနောက်ဟာ5ဘောတူတာရပေါ့ဒီတော့ခဲရတာအများကိုကိုယ်ကဝင်လို့ဝင်လို့ဝင်တော့မကိုင်းဘူးသိပြီ5တူရတူတူရရှိနေလားတူလို့ဝင်အတူနဲ့ရအောင်ဆရာဝမ်2 4 4 5ဆိုဘယ်နံပါတ်လေးလိုက်လဲ2နှစ်ယောက်ပဲ4တယောက်ပဲ5ကဘယ်ယောက်တုံးယောက်နောက်ဆုံးလိုက်5ပဲ4 4ယောက်ဒီယောက်5ဟုတ်5ယောက်လည်းဒါကလည်းတက်ဆုပ်ကြည့်တာပါတကယ်ကြည့်တူးချင်းတရားပါတူးရင်းကြတာမကောင်းဂရုကြတာလည်းရောသောက်ရအောင်အမှန်တကယ်တက်ဆုပ်ကြည့်တာမှတ်မလို့အဒီမှာအထက်လည်းဆိုရင်5တက်5များတယ်လို့5တက်တာအဲ့ဒါချက်မိမိဒီရဲ့တို့ရရှိသောအလုပ်များမဆိုင်တော့မိမိကိုယ်တိုင်ဝင်ရောက်လုပ်ကြရင်မကမိမိအဖွဲ့ဝင်များအားလည်းပါလေခိုးပြီးလုပ်ကြနေပြီအပြည့်အဝထိန်းချုပ်ရမှာဖြစ်နေမှုရှိတယ်ဘတ်တူ3 4 5 5 5 4ဘုလို့ဒီပေါ်တဲ့ဘက်မှာရတယ်ဘောလုံးလည်းဖြစ်လာကြောင်းနော်5 4 5အပြည့်ကိုပြောရတာ fight နေပြီအဖြစ်ပါတော့ရှိတော့ fight ပဲလား fight ပဲ fight ပဲဟုတ်ဖို့နဲ့ရ fight ပေါ့နော်ဟာဒီခွဲဘာထွက်လာမယ်တော့မသိဘူးလားဘုရား fight နေဖို့ရရညာလား okay အများကိုလွှဲသောအလုပ်တည်တဲ့အများကိုလွှဲသောအလုပ်တည်တဲ့မိမိကိုယ်လည်းလွှဲရခြင်းတဲ့ပုံပုံစိတ်မရဘူးဘာမှတူဘူးသူအများကိုတာဝန်ပေးတဲ့အလုပ်ကမိမိကိုယ်လည်းလွှဲရခြင်းမိမိကိုယ်လည်းလွှဲရတဲ့အလုပ်ကိုပုံပုံတော့ပါစိတ်ချင်းစိတ်မရဘူးသူသွားမတူဘူးသူနဲ့ရသွားတာသူနဲ့ရရှိတယ်ကတူပဲ1 2 3 4 54 4အတဘောတူတာနဲ့ရဘောတူတာနဲ့ရညရတယ်ဘယ်လိုလဲမြရ2 4 4လာ4နဲ့ရ2နဲ့ရအဲ့ဒါလေးရှိတာ4 2 1 0ညတော့ပြပါပြရတယ်2ရ4ရ4 3ရလား4ပဲ4ပဲဟောအထောက်အထားဖုန်းလူရည်ကြောင်းပါမင်းသားပါဆိုဖုန်းပါတိုင်ဖက်လာတော့ဒီဆက်သားဒီမိမိဒီလိုရရှိတော်လို့များမိမိကိုယ်တိုင်ဝင်ရောက်လုပ်ကြတယ်မလို့တဲ့တိကျသေးကြတဲ့အစီအစဉ်ရေးဆွဲနိုင်ရတဲ့ထိချုပ်နိုင်မှုပေါ်လာတာမူတည်ဘူးဘုံတူကိသူ့လိုဝါတော့ဘောမှုလာတာဖိုက်တယောက်သူတယောက်ဖုန်းနဲ့ဖိုက်တာဖုန်းနဲ့ဖိုက်နေရတူတရဘောသူလည်းလည်းဘောသူလည်းဖိုက်နေရပြန်ပါလို့ဆက်ပြီးပါဖိုက်ဖိုက်တော့ရဘူးဖိုက်လေတာအများတော့ဘာအတိုင်းရပဲပုံစံထွက်လာတယ်ဖိုက်မိမိစီတယ်မိမိလုပ်ကြအာစီစဉ်6ရက်မှစတင်စရလုပ်ခိုင်းတယ်ဖိုက်ရောဖိုက်နေတာတော့ဆက်ဆံဖြည့်တယ်ပါအမတ်တွေကဖိုက်နေရွေးချက်ဖိုက်နေတယ်ဆက်ဆံတဲ့ချက်တယ်ပါရေဟုတ်ကဲ့ဆက်ဆံရွေးနေတာဟာသူကသူ့အတရားကဖိုက်ရတယ်ဆက်ဆံတယ်အဲ့ဒါကိုဘယ်ဘက်ဆုံးပြန်ရှုံးနေလို့လို့ပါနောက်ပါလေအစစ်စစ်ချခြင်းနေတယ်စနစ်ကျတော့လေအလုပ်ကိုတောင်းနေတယ်2 3 4 5
သူကတော့ပြန်ရတယ်3 or 2 3 3 is a subject I got out. How do you have 2 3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 အမိကိုယ်တိုင်ဝေယောလုကံရေအလုပ်ကိုဉာဏ်သာသိခြင်းသည်လေအခြေယူစနစ်ချရေလုကံရေနဲ့ပုံပြီးမှားတာလေ4ပုံပြီးမှားတာလေသာပွားရောပြည့်စက်ကလုကံရေရောလုကံရောလုကံပုံပြီးမှားတာလေphone ရောက်ရပါဘူး phone ရှိတယ်အမေက phone ရောက်ရပါဘူး phone ကလည်းနေကြပါဘူး phone လေးရပါတယ် phone လေးရပါတယ် phone ကိုယ်ရဲ့ဝင်ရောက်ထိချုပ်လုပ်ကြင်တည်တဲ့အစီအစဉ်ချတာဝန်ပေးထိချုပ်ခြင်းတဲ့ဖွေးရှိတော်တယ်ကိုယ်ကဝေယောဖြစ်တဲ့လောကကြီးဒီသိသိချတာဝင်ပြီးကြည့်ချင်တဲ့ပွေးရီရောက်ဖိုင်နယ်ရောက်တူတရားဟုတ်ပါဘူးတူနယ်ရောက်ဖိုင်နယ်ရောက်လေဗရန်ပြေးနေတူတို့ရောက်သွားလို့ဆက်ဆက်ကြီးပဲတူဖိုင်ဟာအဲ့ဒီရတယ်ဆိုရင်အဲ့တော့တူတို့ရောက်အကြောက်တော့တူများပါတော့တူတူလာတာလေရောတူရဖြစ်လာတူလေတော့တူတူကိုပြလိုက်တော့တူပြန်ပြီးပါကိုကိုရံဝေရောလုကန်ခြင်းစီအစီအစဉ်ချတာဝန်ပေးထကျုပ်ခြင်းတဲ့ပုံရေးပတိရောက်ဟုတ်တယ်ပြန်ပြန်လာစက်ပတိပေးကိုရံဝေရောလုကန်ခြင်းရတဲ့အစီအစဉ်ချတာဝန်ပေးထကျုပ်ခြင်းတဲ့ပုံရေးပါလေမထိရောက်ပါမထိရောက်ပါဟုတ်3 to be at 3 3 at 4 you know 2 3 4 2 get the final result you know 2 near the door 3 4 2 near the door 2 3 4 5 4ကိုယ်ကဝေယုကံကြရအဲအစီအစဉ်တောင်ပေးထိချင်းချင်းတဲ့ပုံပုံလည်းမရှိပုံရထရလည်းမရှိပါဘူးခွေးကိုပြန်ပြန်တော့ပြန်တော့တူတော့တူတော့ပြန်တော့တူတော့ဟုတ်လား4တရာတူတော့ရော3တရာဖြစ်ပါဆက်လာပါတော့ဒီကိုယ်ကဝေယုကံရေးထိချုပ်ခြင်းဒီအချိန်ကြီးစနစ်စားရေးလုပ်ကံဖြစ်တဲ့ကိုယ်ပြီးအမှားတရားနိုင်ပြီးပြီးတယ်မသိတာလားမသိတာလားတော့လုံးနဲ့ထိန်သွားတာကိုယ်တိုင်ဝေယောလုက္ကံရေးထိချုပ်ခြင်းပြီးအခြေအနေစနစ်ချရေးလုက္ကံနဲ့တဲ့ပုံပြီးအမှားတရားနိုင်တယ်ဆိုတာသိမသိတာလားတူတယောက်ရတယ်တူတယောက်ရပါတယ်တူပဲအတူတူရောရတယ်ဟုတ်ပါတူပဲရတယ်ဘောမတူဘူးပေါ့ကြည့်ရအောင်ကြည့်ရအောင်ဟုတ်ဟုတ်ဘုရားတရားဆိုတော့သူကတော့မှလာတယ်တရားဆိုတော့ဟုတ်ဟုတ်ဘုရားတရားတရားဆက်စကားပြောလို့ဖြစ်တယ်4 2 3 5ဟုတ်ဒီပတိသာဘုရားဟုတ်လား3 2ဟာဖို့တော့ဒုတော့ဖြစ်တယ်ကိုဘယ်လိုဘယ်လိုပတ်ပြရလဲဆက်ဆိုရင်ဖို့တော့ရောဒုတော့ဖို့လည်းဒုတော့ပေါ့ average line 3ပေါ့ဟုတ်ဒီမှာ
မဲကြတယ်ကမဲရတယ်မဲကြတယ်ဟမ်ပါပီးမဲကြီးကျန်တဲ့နှစ်ယောက်တန်နေတော့သူတို့ဖို့ကျန်အုပ်စုတွေပြလာပြေးရတာမှားဝိုင်းတယ်သိပြီလားအုပ်စုတွေရောမှားဝိုင်းရတယ်ကိုယ်ရောရောမှားဝိုင်းရတယ်သူကြီးတော့မတော်ဘူးနော်ကျန်သိပြီရှိတာသိဘူး42ဖို့ပြားဝိုင်းတမဲနဲ့ကလည်းပါတို့တက်မှုမများလို့ဒီတဲ့စနစ်ကြတော့အစီအစဉ်များနဲ့ခိတ်ချုပ်မှုများကြောင့်ဖြစ်ပေါ်လာတာဟုတ်အဲဒါတော့များကုန်တာဟုတ်တယ်အဲ့တော့ပြည်လိုက်တော့မပြေးနေတော့ဟုတ်တယ်တို့တက်မှုမများလို့ဒီတဲ့ပြန်ပြောလာတာစနစ်ကြတော့အစီအစဉ်များနဲ့ခိတ်ချုပ်မှုများကြောင့်ဖြစ်ပေါ်လာရသည်မဟုတ်တဲ့ကိုယ်တိုင်ဝင်ရောက်လုပ်ကဲ့မှုပေါ်တယ်လည်းမူတည်ပါပြီ။ဟာ။ဒီလိုပြန်လာပါတယ်။အဲတော့တော့မေးစီကြတယ်။3 The 3 near fight here. အခုတော့လာပြီတော့။ဟုတ်ပါတယ်။အဲ့ဒါသူရတာအများပါပဲ ပြည်ညာဝင်ပြီ ကဲအဖြေတော့ပြီးသွားပြီ အဖို့ဖြေတော့ပြီးသွားပြီ ဖြေတယ်လည်းကြည့်ရအောင်ပါပဲ ဘယ်လဲရောက်လဲပါကြည့်ရအောင် Primary writing ဆိုတော့ English နဲ့ပြောရအောင်ကြည့်ရ Plan attack ပြီးရဆိုကလပ်တွေကြီးလို့တဲ့ねဟန်တော့ခြေဒီမော်ဂျီကလည်းပြောလို့ရှိတယ်။ယောအဲ့ဒါဆက်ပြီးတော့ဒီမြောက်ခိုင်းတဲ့ control ပေါ်ပြီးတော့ control attack horizontal direction and control attack vertical direction on plan နဲ့ hand တော့ကလပ်တွေရဲ့ဒီမြောက်ခိုင်းဒီမြောက်တောင်းနေတာဒီဒီပေါ်ပလန် controlplan ဆိုရင်ဘာလုပ်လဲ plan plan ဆိုတော့ဒါပဲသိရပါဘူးစပါးကလည်းညံ့ကြတာပါဘာအခြေအနေကြီးရောပြပါလို့ဒါအဲ့ဒါကိုတိကျ hand control ဘာ hand on ဒါတော့အောက်ချင်ပါတယ်ဒါတော့ဒီမှာပါတယ်ဒီပေါ်တယောက်ပါတော့ဟန်နေတာအခုမလေးဖက်တယ်ပြောတော့ကြောင်းဒီတော့ stop နဲ့ stop မလေးဖက်တယ်ဆက်သွားရအောင်အဲဒီဖွဲ့ရေပုံတော့ပါလို့မလေးဖက်တယ်ပြောမှရှိပါတယ်group of group of ပြည်ထဲမှာသွားရောက်တယ်เนาะ plan တက်စတဲ့အားလုံးတော့ကြီးနေတယ်ပေါ့ကြီးနေတယ်အဲ့ဆိုဝင်နေပြီလားတော့တက်လေးမျိုးရှိတယ်ကွာဒါ runner ကြီးရှိတာ attitude နဲ့ attitude test ရှိတယ်ပြီးတော့ဘာလဲ IQ ရှိ IQ ရှိ IQ ရှိတယ်ဒီကိစ္စတော့ကလည်းဝိသက်ဆိုတာအဲ့ဒါကတော့ဘာဖြစ်တယ်ဆိုတဲ့ပေါ်လို့ကရောဒီလေးနဲ့အဲ့ဒီလိုအစိုးစီပြေနဲ့မေးဆွတ်တော့မှာပါတော့ဒီဟာကိုကျွန်တော်ဝင်လို့ရတယ်ဒါကိုဒီစောအောင်ကြည့်ပြီးတော့ကိုလိုချင်တဲ့ question ကိုကိုချေပြီးတော့ tag modify လုပ်ပြီးတော့ကိုလိုမှာလည်းကန့်ရအောင်ပြောပြတော့ဆိုလို့မရဘူးနဲ့အဲ့လိုလိုရတယ်ဒီမှာဒါလည်းဟိုပြီးခဲ့တဲ့ဗတ်ကြာကြာမပါဘူးဒီကောင်လေးကရုံးပါဆက်တာတော်တော်လေးနှိမ့်ပြတယ်ဖန်တယ်ဘာတူဝိဇ္ဇနေဆက်တာလည်းဘာလို့ဘလူးဘောလို့လဲသူကျန်ရတော့တူတူပဲ PC ရောပါတူတူလေးပြေးပါတာအများပါတာဟုတ်အဲ့ဒါကလည်းဘာလို့ဆိုင်ရတယ်ဆိုပြီးတော့ဘာလို့ပါလဲ။ဟုတ်။အဲ့ဒါကိုခံရတဲ့အောင်ဆက်ရတယ်။ဘယ်လိုလဲပါလို့ဖြစ်အားဖြစ်ပြီ။ဘုရားသခင်ကဘယ်မှာလဲ။ဘာလို့အဆောင်ဘုရားရှင်ဘုရားကတော့မင်းလည်းလောက်ရတာ။ဟောသတိကအောင်လုပ်နေရတယ်ဆိုလို့လည်းအနေကြောင်းအဲ့ဒါကိုခံရတယ်။ဒီမှာလေးအိတ်ဆီအိတ်ဆီဆိုတာ။ဟဲ့။
ိုက်ပါဆိုလို့ဒီကိုဦးလို့ကိုလုံးတယ်ဆက်နော်နော်ဘာမင်းမနေတိုင်းတော့ထားလို့ထားလို့တော့တော့ကြာခံရေးလေးကတည်းကအေးဒီဘာလို့ပြောရလဲဟက်စပါဘူးတော့ပပလန်ရတော့ဟိုချစ်ပြီးတော့ဖန်တီးပြီးလိုက်တာပေါ့ပရသမားတော့လောကဒါပေမဲ့မန်နေဂျမန့်နဲ့ပတ်သက်ပြီးတော့ပလန်ပေးရအောင်ပေါ်ဖိုလီယိုနဲ့ပလန်ပေးရအောင်မန်နေဂျမန့်ကပါရှိရအောင်အဲ့မန်နေဂျမန့်ပေးရမှာရှိတဲ့ပုံစံတော့ငါတို့ပလန်ရှိရအောင်ပလန်ရှိရအောင်ပလန်ရှိရဆိုတဲ့နေ့ပြပြောတော့သူတို့လူရတယ်ပြောတယ်ငါတို့ဒီမှာလူရကျတယ်ရှိတယ်ဒါတော့ပလန်လို့ပြောတော့ဘာကြောင့်လုပ်လဲဆိုတော့သူတို့ကဘာစတိုရီရှိလဲဘာသူတို့အဲ့ခုလိုလုပ်ရလို့ပြောတာသူတို့ကတော့မစက်တော့ဘူးတော့ပြောပါတယ် WhatsApp တူတူတူစနာလားကောင်းလာပြရဲဘာလို့ inspiration လာပါသူရဲ့ဒီ plan နဲ့တူပေါ့သူရဲ့စုပ်ပါဘူးဘာလို့ရှေ့ကိုကြည့်လို့ဟိုစက်ပြီးတော့နေတာလဲစက်ကိုကြည့်ပြီးမှတ်နိုင်တယ်ဆိုတော့တော့ကောင်းလာပြရဲအမြင်အမြင်မြင်သိဘူးပေါ့ဒါဆိုတော့အများကြီးတော့ဒီကျိုးစင်းသားရောမှာတော့ပါပြီတော့သူကပလန်ရှိတယ်ဒါလို့လည်းဆိုတော့ဘယ်လိုမှမပြောလက်ရှိဘူးနောက်ဘာလို့လဲဘာလို့ကပါတယ်ဘယ်လိုပါတယ်ဘယ်လိုဝါလို့ပါလဲကောက်ပြတာဟိုစက်တော့ဒါရတော့ကြောက်တာအဲ့ဒါလည်းအဲ့ဒီလိုသာဘာလို့အဲ့ဒါသူတရားလို့ဆိုတော့ဘာပြင်းလို့ခဲ့တာပေါ့သူတို့လူညစ်တဲ့တရားရှိကြတာဘာမှမရှိတာသမဂ္ဂလာရှိတယ်ဒါပေမဲ့ဒီမှာဒိဋ္ဌိရှိပြီလားဒီမှာရတဲ့ကဒိဋ္ဌိကောင်းရဆက်ဖို့ပဲဆက်ကြည့်လိုက်တော့ဖြေပြီးတော့ပြီလားဆက်တော့ဖိုက်တော့ဖိုက်ရပြီရအောင်လို့ခေါင်းကတည်းကပြောတယ်ပေါ့အဲ့သူတို့လုပ်ရတဲ့အတိုင်းပါသူတို့ objective ရှိတယ်ညွှန်တယ်ရှိတယ် break problem project တော့အလုပ်လုပ်တဲ့ break လို့ဒီရက်ရှိရဲ့တော့ကျွန်တော်မဲစမဲတော့တကယ်မဲစမဲတော့ပြတ်ပုတ်လို့ရတယ်။အနေနဲ့လုပ်ရဆိုတော့ဒါကစင်သားဓာတ်လိုက်ပါပြင်တယ်ဓာတ်လိုက်ပါပြင်တယ်။ဒီတတိရှိကိုဆုံးဖြတ်လိုက်တယ်။ဒီချေယူလိုက်ပါပြင်တယ်။ဒီလက်ချေယူလိုက်ပါပြင်တယ်။ဒီလိုဆုံးဖြတ်လိုက်ရင်မရဘူးလား။အနေနဲ့တော့ဆိုစင်သား positive effect နဲ့ effect တော့အနေနဲ့တွေ့။ခင်ဗျာ effect တကော positive effect များတယ်များအောင်လို့ track လုပ်တယ်။ decision making အဲ့ဒါကပြောလို့ရတော့ဆိုစီမီကင်းပရောဆက်တွေ။ positive effect အများဆုံးထားဖို့ side effect negative effect အများဆုံးပြရအောင်ဆောက်ပါလို့ဆိုရင် net solution တွေကတော့ချက်ထုတ်ပါ။အဲ့ဒီအဖက်တွေကိုစဉ်းစားတာကမှာ management တောင်းအပေါ်တရားကအပေါ်ကောင်းအောင်စီမီကင်းတစ်ခုမှားလိုက်တာနဲ့အောက်ကကိုထွက်ဆောင်ပါဆိုရင်ကောက်ချောင်းပုံလိုက်ပါလား။ဒီအမှန်မခံနိုင်တဲ့နေရာပေါ့။အောက်ကတရားကဒီအောက် front line တွေကအဲ့တော့ဝင်တဲ့ရောက်လာမှားတာသိမသိပါသူ့အမကဘာမှသိမသိတဲ့အပေါ်တော့လည်း management တရားရမှားတယ်အောက်ဝင်တဲ့ရောက်လာမှားမသိဘူးတော့လည်း management တရားရမှားအဖွဲ့ကြီးခုလိုရပါတယ်ခောက်ချောင်းနိုင်ပါသူတို့အရင်ဆက်သားသူတို့ concept တွေ concept တွေပေါ်လာသူတို့အရင်ဆက်သားသူတို့လည်းလူရတဲ့အရင်အသိတွေရှိတယ်ရွေးချက်ရှိတယ်ဟောပြန်ရှိတယ်ဒါသူတို့ plan နေပါ plan concept တွေရှိတယ်ဘာတွေတရားကိုကျူပြီးစားရတာလဲဒီလိုတွေရှိတယ်Okay. Okay, no, no, no.